ရခိုင်နိုင်ဒေသကြီးတွန်တေးမြို့နယ်လိုင်းသာယာမူပင်ကားလမ်းဘေးမှာရှိတဲ့ချွေနကားဓာတ်မြေဩဇာဆက်ယုံလေပတ်ရာကနေထွက်လာတဲ့အမုံတွေကြောင့်ဆက်ယုံအနီးနားမှာရှိတဲ့ကံပတ်ရိုးကျေးရွာနဲ့ထန်းနေပင်ရွာတိကျေးရွာမှာတောက်သုံးရည်နဲ့လေတုညဉ့်ညမ်းဓာတ်တွေဖြစ်ပေါ်နေတယ်လို့ဒေသခံတွေကပြောပါတယ်ဒါနဲ့ပတ်သက်လို့ဒေသခံတွေကဆက်ယုံမလဲပတ်ဖို့တောင်းဆိုထားကြပြီးဆက်ယုံတာဝန်ရှိသူတွေနဲ့ပြီးခဲ့တဲ့နှစ်ပတ်အတွင်းကညှိနှိုင်းဆွေးနွေးတာတွေပြုလုပ်ခဲ့ပြီးပြည်လည်မှုမရခဲ့ပဲဒီဇင်ဘာလ29ရက်နေ့မှာထပ်မံပြီး3ပွင့်ဆိုင်ဆွေးနွေးခဲ့ကြရမှာလဲညှိနှိုင်းမှုအဆင်မပြေခဲ့ကြပါဘူးရေတုညဉ့်ညမ်းတာနဲ့ပတ်သက်ပြီးဆက်ယုံအနီးကကံပယိုးရွာမှာနေတဲ့ဦးမြသိန်းကအခုလိုပြောပါတယ်ကျွန်တော်တို့မမွေးခင်ညဆိုဒီတိုင်းတော်လို့တရားလုံးဟိုဘက်ဒီဘက်ဒီအကုန်လုံးရတယ်ဒီနေ့ကျမှဘလုံးမရမှသူနန်းလိုက်တာဆိုတာလည်းမခံနိုင်ဘူးနန်းတာဟိုဒီဒီမှာဒီတကြောဖြစ်တော့ဆိုလို့ချင်းလို့ချင်းအိမ်ဘုံတော့မခံနိုင်ဘူးရေဒီမဲပြိုင်တော့အလူကြီးတောင်ပါတယ်အကုန်လုံးမဲပြနေတာအထက်ကငချင်းတော့သေးတယ်ဟာရေကတော့မတော့ဘူးမတော့ရဘူးအဲဟိုနေမဟိုနေချိုးဖို့လာတော့စဉ်းစားနေတာငါခုတ်လိုက်ခုတ်လိုက်ချင်းမနန်းဘူးချက်လက်ချက်ကောဟိုရင်းနှန်းစီဆော်လို့လို့ကတ်ဆော်လို့လို့နန်းလွတ်ပြီးကားတယ်ရွှေနဂါဓာတ်မြေဩဇာဆက်ယုံဟာရေအေးမြေဦးစီးဌာနကပိုင်ဆိုင်တဲ့28ဧကကျော်ကျယ်ဝင်းတဲ့မြေပေါ်မှာငှားရမ်းဆောက်လုပ်ထားတာဖြစ်ပါတယ်။ရွှေနဂါဓာတ်မြေဩဇာဆက်ယုံကို2018ခုနှစ်မှာဓာတ်မြေဩဇာတူလောင်ယုံအနေနဲ့စတင်တည်ဆောက်ခဲ့ပြီး2018ခုနှစ်မှာဓာတ်မြေဩဇာတွေကိုစတင်တူလောင်ခဲ့ပါတယ်။2019ခုနှစ်မှာတော့တူလောင်တဲ့အပြင်ဓာတ်မြေဩဇာကိုပါထုတ်လုပ်လာခဲ့ပါတယ်။ဒါပေမဲ့ဆက်ယုံမတီဆောက်ခင်ကဆက်ယုံတာဝန်ရှိသူတွေကရှင်တကဓမ္မီဩဇာတူလောင်ယုံသာပြုလုပ်မှာဖြစ်တာကြောင့်တဘာဝဘဝင်းကျင်ကိုလည်းမထိခိုက်ဘူးလို့ဒေသခံတွေကိုပြောဆိုခဲ့တယ်လို့ဆိုပါတယ်။သူတို့ရှင်းပြတာတော့သူတို့ကတူလောင်ယုံနဲ့ပစ္စည်းတူလောင်ယုံပဲလုပ်မှာပါတဲ့။ဒါမဲ့ကျွန်တော်တို့ကြေးရဥက္ကဋ္ဌကလည်းပြောတယ်။ခင်ဗျားတို့ကဘာလုပ်မှန်းမသိသေးဘူးကျွန်တော်လက်မှတ်ထိုးပေးဖို့ဆိုတာဘာမှမသိတဲ့အတွက်မထိုးပေးဘူးဆိုကျွန်တော်တက်အုပ်လုံးမဘူးမှမထိုးပေးကြပါဘူး။ဆက်ယုံနဲ့ရှင်းပြတာတော့သူတို့ကတဘာဝဘဝင်းကျင်ထိခိုက်မှုမရှိကြောင်းတော့ကျင်းခန့်တွေလည်းမထီကြောင်းရေစိုးခြင်းနဲ့လည်းမထွက်ပါပါဘူးเนาะဒီပြည်သူလူထုကလည်းအနမ်းအသက်တွေဘာမှမရှိဘူးဆက်ယုံရဲ့အတန်းပလန်နဲ့ဘာမှမရှိပါဘူးဆိုတော့သူတို့ကအဲ့ဒါတော့အဲ့လိုထိုးပြီးတော့ပြည်ပြည်နဲ့လုပ်ပြတယ်ပြတဲ့အခါကျလည်းပြည်သူလူထုကဘာမှမသိတော့လက်မှတ်ဘူးမှမထိုးတာပတ်ဝန်းကျင်စိုးကြိုးရှိမရှိပဲသူတို့ကစာတိုင်းရေးထားတယ်ကျွန်တော်တို့ဆိုတာပဲသိမှလဲဟုတ်လားရှိမရှိဆိုတာမဘူးမှမထိုးပေးဘူးဓာတ်မြေဩဇာထုတ်လုပ်ပြီး6လကြာမှာပဲရေထုလေထုညဉ့်ညမ်းမှုကိုဒေသခံတွေစတင်ခန်းစားလာခဲ့ရပါတယ်ရွှေနဂါအမှတ်စိတ်ပါဓာတ်မြေဩဇာ10မျိုးကျော်ရှိပြီးအဲ့ဒီတဲကရွှေနဂါ top 1ဓာတ်မြေဩဇာ2မျိုးကို3ဆွဲရာကနေလေက1200ကျော်ပျက်စီးခဲ့တာကြောင့်အဲ့ဒီဓာတ်မြေဩဇာ2မျိုးရဲ့ထုတ်လုပ်မှု license ကို2019ခုနှစ်နိုဝင်ဘာလကစိုက်ပျိုးရေးမွေးမြူရေးနှင့်ဆယ်မြောင်းဝန်ကြီးဌာနကပိတ်သိမ်းထားတာဖြစ်ပါတယ်။ရေတွေအယောင်ပြောင်းလာတာလေတုအနံ့အသက်နန္နာတွေရှိတဲ့အပြင်ဆက်ယုံမဆောက်ခင်ဒေသခံတွေရဲ့သဘောတူညီချက်မပါဝင်ခဲ့ဘူးလို့ဒေသခံတွေရဲ့ပြောဆိုချက်ကိုဆက်ယုံတာဝန်ရှိသူကအခုလိုပြောပါတယ်။ကျွန်တော်တို့ဘက်ကလိုအပ်ချက်တွေရှိခဲ့တယ်ဆိုတော့ကျွန်တော်ကပထမဆုံးဝန်ခံရမယ်။အဲ့ဒီလိုအပ်ချက်တွေအပေါ်မှာကျွန်တော်တို့ပြန်ကူစားဖို့ကြိုးစားတဲ့အခါမှာရေတို့ကူစားတာရှိမယ်ရေရှည်သွားမဲ့နီလန်းနေရှိမယ်။ရေတို့ကူစားအနေနဲ့ကတော့ဟိုပြောရင်အလွယ်ပြောလို့ရှိရင်တော့ဒီမှာရေကန်ပြတ်သွားရရေကန်ပြတ်သွားတာဘာကြောင့်ပြတ်သွားရလဲကျွန်တော်တို့ပြန်ရှာမှာရှိရဒါတွေကကြာမယ်။အဲ့အတွက်လောလောဆယ်တောက်တောင်းရခဲ့နေတဲ့အပိုင်းကိုကျွန်တော်တို့အနေနဲ့ဘယ်လိုစီစဉ်မလဲပေါ့နော်။ကြောင်းအနေနဲ့ကတော့ရေဘူးလှူတာမျိုးဆိုတာဒါရေလိုပဲရမယ်။အဲ့အတွက်ကျွန်တော်ရေတန်းဆက်စင်ဖို့ကျွန်တော်ကြိုးစားတယ်။ဒါပေမဲ့တချို့လည်းလက်မခံဘူးတချို့ကလည်းလက်ခံတယ်ဒီအပိုင်းလေးရောရှိရ။ရေရှည်သွားဖို့ကြတော့ဆောင်းနာတို့ပြောတဲ့အနံ့မထွက်ဖို့ကျွန်တော်တို့ဒီစက်ပစ္စည်းကြီးနိပညာပိုင်းအရာဖြည့်ဆည်းဖို့ရှိပါတယ်ပေါ့။အဲ့ဒီအနံ့နံနေဆိုတဲ့ပစ္စည်းကိုမထုတ်တော့ဘဲနဲ့အဲ့ဒီဟာကိုရထားလိုက်တယ်ကြ။အဲ့ဒီအမှုံပိုင်းအတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရန်ပေါ့နော်။ဒီနေရာမှာ green back ကာတာမျိုးအဲ့ဒီလိုမျိုးကာတာကြီးအတော့ကျွန်တော်ဘက်ကလှုပ်ထားရှိရဲနောက်ပြီးတော့ရေမြောင်းပိုင်းဆိုင်ရာမှာလိုအပ်တဲ့အ net တွေပြန်ထည့်ပေးရရှိရဲအဲ့လိုလေးပဲဒီကလူတွေအတန်နားထောင်ရမယ်ကျွန်တော်ဘက်ကအဓိကလိုအပ်သွားတာကတော့ public relation မှာအတန်နားမထောင်ခဲ့တာပဲဒီကိစ္စနဲ့ပတ်သက်လို့နှစ်ကြိမ်တန်တန်ညှိနှိုင်းဆွေးနွေးတာတွေအဆင်မပြေခဲ့တာကြောင့်သက်ဆိုင်ရာဌာနအဆင့်လိုက်အဖွဲ့ဖွဲ့ပြီးဖြည့်ရှင်းသွားမယ်လို့တွန်တေးမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဒုတိယအုပ်ချုပ်ရေးမှူးဦးနိုင်ဝင်းစွေကပြောပါတယ်ကျွန်တော်တို့ကွန်ဆင်ရမယ်သက်ဆိုင်ရာဌာနကိုဆင်းဆင်းကိုခရင်တိုင်းနေကျွန်တော်တင်ပြရမယ်တင်ပြပြီးတော့လိုရရင်သက်ဆိုင်ရာတိုင်းဆင်းဌာနဆိုင်ရောအဖွဲ့ဖွဲ့ပြီးတော့ကျွန်တော်တို့ကဒီတဘောပတ်ဝန်းကျင်ထိန်းသိမ်းကိစ္စလေးလက်ရှိဖြစ်နေတဲ့စိတ်ယုံအနေထားတစ်ခုဒါတွေကိုအဖွဲ့ဖွဲ့ပြီးတော့စီစစ်ရမယ်စစ်သည့်ပြီးတော့မှဒီစိတ်ယုံမှာလုံးဝ air pollution water pollution ဒီကိစ္စတွေပေါ့နော်မရှိတော့ဘူးတက်သွားပြီလုံးဝပြည်သူတွေစိတ်ဖြစ်ပြီဆိုမှဒီစိတ်ယုံဟိုလဲပတ်ပြီးတော့မှပြည်သူအကျိုးပြုလုပ်ငန်းဒီစိတ်ယုံကလည်းကွန်ထရိုးလုပ်ငန်းတွေလုပ်မယ်နိုင်ငံတော်တွေလည်းခွန်ငွေရရှိမယ်ဒီတောင်သူလယ်သမားတွေလည်းအစီအပွားဖြစ်မယ်ပြည်သူလူထုကလည်းလက်ရှိခံစားနေပြည်သူလူထုကလည်းသူတို့ရဲ့ဒီ air pollution ကိစ္စတွေအနံ့တဲ့ကိစ္စတွေနောက်
ဝါတာပေါ်လူရှင်ရေတန်စားရတွေတိတ်ဆိုးဆိုးမရှိတော့ဘူးဆိုရင်အားလုံးကဝမ်းသာစရာကောင်းပါလေအဲ့အဆင့်ထိရောက်အောင်ကျွန်တော်တို့ပြည်သူကိုပြည်သူနဲ့အတူပေါင်းဆက်ပြီးတော့မှကျွန်တော်တို့ဝိုင်းဝန်းညှိနှိုင်းပြီးဆောင်ရွက်သွားမှာဖြစ်ပါလေအခုလိုအနံဆိုးတွေထွက်တာကအဆင့်နှမျိုးနဲ့ဓာတ်မြေဩဇာပေါင်းဆက်ဒရက်ပြူရာကနေဖြစ်ပေါ်လာတာဖြစ်ပြီးရေရှည်မှာကျန်းမာရေးထိခိုက်နိုင်ကဒါတွေကိုစက်ရုံဘက်ကကာကွယ်တဲ့အပိုင်းတွေမှာလိုအပ်ချက်တွေရှိတယ်လို့ကျွေးနကဓာတ်မြေဩဇာစက်ရုံရဲ့စိုက်ပျိုးရေးပညာရှင်ဖြစ်တဲ့ဦးအောင်တင်ကပြောပါတယ်။မန်နိုအစစ်ရဲ့အနံပဲ။မန်နိုအစစ်ဆိုတာကအစစ်တက်လည်းပါတယ်။ခုနကမူနီယန်သဘောမျိုးလည်းပါတာ။မူနီယန်အစစ်တော့မဟုတ်ဘူး။မူနီယန်တက်မှုဆိုတာသက်သက်ရှိတယ်။ဆိုတော့ပလဲမှသွားတာ။ဒါမူနီယန်နဲ့တက်ပြီးထွက်လာတဲ့အစစ်အနံပေါ့။အဲ့ဒါကိုဒီစက်ပြီးလောက်ကမန်နိုအစစ်အနံလို့ပဲခေါ်ပါတယ်။စက်ပြီးတော့မန်နိုအစစ်ပေါ့နော်။ဒါပေမဲ့မန်နိုအစစ်ကသူ့ဦးမင်းနေကြတဲ့အနံကရှိလို့ရှိရင်သိမပြင်းဘူး။ဒါပေမဲ့ခုနပြောတဲ့organic acid ဖြစ်တဲ့အခါကျတော့ organic မျိုးသားဖြစ်တဲ့ကျတော့ inorganic တွေ့တဲ့ခါကျတော့ organic inorganic တပြုံမှုကအနက်ပူပြီးတော့အားကောင်းလာတာပေါ့ဒါအဲ့သဘောပါပဲဟိုလိုမျိုးကြီးတော့ဟိုကိုရီးယားရဲ့ဒီလေးလာမှုထောက်ထားမှာလည်း manual acid အနက်ကြောင့်တော့စူးစူးဝါးဝါဖြစ်သွားတာမရှိဘူးဒါဟိုဘယ်လဲဘယ်လိုခေါ်မလဲဘယ်သူဘယ်လိုထိခဲ့ပါရမရှိဘူးတော့လေထိခဲ့မှုလို့ရှိတယ်ကြာပါကြာရင်တော့ထိခဲ့တာပေါ့အန်ဒီရှိကြရေးဆိုဒီကလူအရင်လဲမှာပဲစိတ်ုံတို့သွားတယ်ဆဲမဆိုတနေ့ဘာလို့တရားကြီးဒီဘာလို့ရှိရရှစ်ဆက်တရားကြတော့ရှိတယ်ဒီလူတွေကြတော့လူပတ်စံရလို့ဘာလားဘာလားမသိဘူးဘယ်လောက်ခရလို့ဘာလားမသိဘူးနန်းနေလည်းမပြောဘာမှလည်းမပြောဘူးသူပုံမှန်သွားလာနေတာပဲဒီမလုံးကြုံမနောတိတယ်ဒါပေမဲ့ဒီမှာသိထူရထိခဲ့မှုရှိသေးဘူးဒါကြောင့်ဒီစိတ်ရုံကအထုတ်ရေးပိုင်းရတယ်နန်းနေလေးပော့တယ်လို့ဘာလို့မြင်ပါလဲရွှေနဂါးဓာတ်မြေဩဇာစက်ရုံစတင်မတိဆောက်ခင်ကစက်ရုံအလို့ရုံတွေတိဆောက်ရမှာသဘာဝပဝင်းကျင်ကိုထိခိုက်မှုရှိမရှိစမ်းစစ်နိုင်မှုအတွက်ပဝင်းကျင်ထိခိုက်မှုလေးလာစမ်းစစ်ချက် EIA စစ်ဆေးမှုလက်မှတ်တွေရယူပြီးမှလှုပ်ဆောင်ရတာဖြစ်ပြီးရွှေနဂါးဓာတ်မြေဩဇာစက်ရုံကတူလောင်ရုံဆောက်လုပ်ဖို့အတွက်သာစစ်ဆေးမှုခံယူထားတာဖြစ်တယ်လို့ EIA စစ်ဆေးပေးခဲ့တဲ့ကုမ္ပဏီတာဝန်ရှိသူတို့ကပြောပါတယ်ဘလောက်ကတည်းကရှိတယ်လို့ထုတ်ပြန်ဆိုရတာဒီတော့ရောက်တာထုတ်မှဆိုရင်ဘလို့ချက်မတင်တဲ့တော့မှာလေဘလို့ဘလို့ထုတ်ပုံမှာလေဘလို့ဖြစ်တဲ့အဲအဲ့ဘယ်ဒါရီအဝအနိုင်ရဲ့ဒီအချက်နဲ့မရေးပြရရင်ပေါ်ပြရရတိုင်းပေါ့တို့တဲ့ချင်းမိုင်းကိုရောက်သွားလို့ရှိရင်မနေ့ကထားတဲ့ဘလို့ချင်းဆိုလို့ချင်းဒီအမစိတ်ဒီစက်ကအနိုင်ပေါ့ကဲပြီးရရင်လောက်ခရမှာတော့ဒီတော့ပြည့်ပြည့်ဘလို့တုံးလောင်းမှလည်းပေါ့ကဲဘလို့တုံးလောင်းမှလည်းခက်တော့ပြပေါ်ပြီးဘလို့ဘယ်ကိမလဲအဲ့တော့ဟိုအေးရေကိုတော့အနေနဲ့ရတော့ဘာမှပြဿနာမရှိဘူး။ဒါကြောင့်အစ်မနဲ့နဲတယ်လို့ပြောတော့တော့ကဲဒါချိုးလိုက်တော့ဒါချိုးလိုက်တော့တော့ပြဿနာမရှိဘူး။သူတို့ဘာလို့ပြောင်းလဲတော့လဲပြောင်းရတော့ဘယ်လိုပြောင်းပြောင်းပေါ်တည်နေလဲဘယ်လိုမှဆိုင်ပြောင်းပြောင်းရှိဘူး။ဒါကိုတကယ်ဥစ္စာဖြစ်တယ်ပေါ့။အဲ့တော့ကျွန်တော်တို့လည်းကျွန်တော်ဟိုတောင်းဝန်မရှိတော့ဘူး။ကျွန်တော်တို့ကတော့ဒီအေးရေဆိုတာကတော့ဟိုကိုတော့ဆောက်ဆက်နေတာဆိုလို့ရှိရင်ဒီကိုတော့တော့ဘောင်းပေါင်းနေမှာဘယ်လိုချက်ကတော့မရှိဘူး။အပိုင်းလည်းကိုပဲအော်ဆက်ချင်းတခုနဲ့ချက်ခဲ့ဒီရေးကဒီတော့အဲ့ဒီတိုင်းတာလေးခုတည်းအခုလောက်ဆက်ချက်ချက်ပြရတဲ့ချက်ကြတော့ဒါတော့ဟိုတကယ်အပေါ်တင်လာတဲ့ဒါမှမဟုတ်တော့တာဒါလုံးဝချင်းနေတဲ့ပြဿနာတော့ဒီချက်ကတော့ဆက်ရုံဘဝင်းကျင်ကကံပတ်ရိုးကျေးရွာနဲ့ထန်းနမင်ရွာတိကျေးရွာမှာအင်ဂျင်300ကျော်ရှိပြီးမိသားစု400ကျော်နေထိုင်ကလူဦးရေ1500ကျော်ဟာဆက်ရုံရဲ့အနံ့ဆိုးနဲ့တောက်သုံးရည်မတန့်ရှင်းတာကိုခံစားနေကြရတာဖြစ်ပါတယ်အဲ့ဒါကြောင့်အဲ့ဒီရွာနှစ်ရွာကဒေသခံအင်တောင်စု200ကျော်ကဆက်ရုံကိုကန့်ကွက်ကြောင်းလက်မှတ်ရေးထိုးထားပြီးဌာနဆိုင်ရာတွေကိုဆက်လက်ပေးပို့သွားမှာဖြစ်ပါတယ်။ဆက်ရုံရဲ့အနီးဆုံးမှာနေထိုင်တဲ့အသက်80အရွယ်ဒေါ်တင်အောင်ကတော့အနံ့ဆိုးထွက်တာတွေကိုခံစားနေရတာနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။ဟိုနောက်ပိုင်းကျတော့အနံ့နေရာလည်းမကောင်းတဲ့ຢာတွေအပေါ်မှာအစီအစီလည်းပြန်နေတော့ဟိုကထန်းလေးတွေယူပြောင်းတော့တယ်လေ။ဒီမှာလာလည်းမခတ်တော့ဘူး။သူကလည်းအငွေ့အသက်ကထွက်နေတာလေ။နန်းနေတဲ့အငွေတက်ကအွားတို့မနေနိုင်ပါဘူးသူခေါင်းလည်းမထိုးနိုင်ဘူးဇက်ကြောတွေလည်းတက်တယ်ဟောပဲဆိုပုတ်ပြောခေါင်းတော့ပေါ့နော်နန်းလာနန်းလည်းသူ့ကိုတခါလဲဓာိုင်းဆိုခေါင်းလေးကလေးခေါင်းလေးကဘူးအဲ့လိုဖြစ်လာအခုဖြစ်တဲ့ယောဂအိမ်ထဲမှာနေစလို့ရတယ်ဒီယောဂအိမ်ထဲနေလည်းမရဘူးခြံအောင်နဲ့နေလည်းမရဒီလိုအငင်းပွားမှုတွေဒေသခံတွေရဲ့ကန့်ကွက်မှုတွေကြောင့်လက်ရှိမှာတော့စက်ရုံလက်ပတ်တာကိုယာယီရည်နာထားပါတယ်ဒါပေမဲ့ဒေတာခံတွေကဆက်ရုံပိတ်သိမ်းပေးစီလို့တဲ့ဆန္ဒရှိကြပြီးဆက်ရုံဘက်ကတော့အနှံဆိုးမထွက်အောင်ပြန်လည်ပြင်ဆင်လုပ်ဆောင်ပေးဖို့ဆန္ဒရှိကဆက်ရုံတာဝန်ရှိသူတွေဒေတာခံတွေနဲ့အစိုးရဌာနဆိုင်ရာတွေဆွေးနွေးညှိနှိုင်းနေစေဖြစ်ပြီးလက်ရှိအချိန်ထိပြည်လည်မှုမရရှိသေးတာဖြစ်ပါတယ်ရှင်